ကြံတွင်းကာလအတွင်းချောင်းသာနယ်ငွေဆောင်ကမ်းခြေမှာရဲတပ်ဖွဲ့ဝင်အင်အားတရာကျော်နဲ့လုံခြုံရေးဆောင်ရွက်မယ်လို့အေရီတန်းဒေသကြီးရဲတပ်ဖွဲ့မှူးရုံးကနေသိရပါတယ်။လုံခြုံရေးဆောင်ရွက်နိုင်ဖို့တန်းဒေသကြီးရဲတပ်ဖွဲ့မှရဲတပ်ဖွဲ့ဝင်အင်အားဖြည့်တင်းပေးထားပြီးကမ္ဘာလှည့်ခီးတော်လုပ်ငန်းလုံခြုံရေးရဲတပ်ဖွဲ့များနဲ့ရင်ထွေးရဲတပ်ဖွဲ့များလည်းပါဝင်မှာဖြစ်ပါတ
ပြင်အခြားအဆင့်ရဲတောက်ဖွဲ့ဝင်တွေလည်းပါဝင်တယ်လို့အခုလိုပြောပါရတယ်။ဒါရှိစချောင်းနဲ့ချောင်းအဆင့်ကလည်းအလုံးမောင်းတရားချောင်းအလုံးဆောင်ရွက်ပါလို့ရှိပါတယ်။ဒီချောင်းကနေမြန်ရဲတပ်ဖွဲ့လည်းပါမယ်နောက်တစ်ခါမြူဆောင်နေမြန်တပ်ရဲတပ်ဖွဲ့ကြီးပါမယ်နောက်ပြီးကျွန်တော်ဒီတိုင်းရဲတပ်ဖွဲ့မြူဆောင်စေတိုင်းစုတပ်ဖွဲ့အဲ့ရဲတပ်ဖွဲ့ကြီးကတော့တရားရှိပြီးတော့မှလူကြ
ကျွန်တော်တို့ဆက်ဆံနေမှာဟိုကြီးကြီးလေးလေးလေးတွေကျွန်တော်ကဟိုစောင်းနေအောင်ကျွန်တော်အားလုံးစီစဉ်ထားပြီးရဖြစ်ပါတယ်။ကန်ကြေလုံချုံရင်နှစ်စီမံကွက်ကဲရေးကော်မတီကိုလည်းဒေသဆိုင်ရာဌာနအသီးသီးကတာဝန်ရှိသူများနဲ့ဟိုတယ်ဆောင်လုပ်ငန်းကော်မတီတို့ပေါင်းဆက်ဖွဲ့စည်းထားပြီးတကြံတွင်းကာလလုံချုံရင်အစီအမံများပူးပေါင်းဆောင်ရွက်မယ်လို့ငွေဆောင်ဟိုတယ်ဆောင်အတွင်းမှဦးတန့်စင်ကအခုလို
ရေကစားရမှာအန္တရာယ်မဖြစ်စေဖို့တတ်မှတ်ထားတဲ့ area ထက်ပိုမသွားဖို့ hotel များနဲ့ public area တို့မှာသတိပေးဆိုင်ပုံများစိုက်ထူထားကရေပြင်တက်ကဲအပါအဝင်ကုညီကဲစေးတင်နှံများကိုလည်းကြိုတင်စီမံပို့ချထားတယ်လို့ဦးတန်းစင်ကဆက်လက်ပြောပါရစေ။